လောကမှာငါမရှိရင်မဖြစ်ဘူးဆိုတဲ့နေရာမရှိပါဘူး။အဲဒီလောကမှာငါမရှိရင်မဖြစ်ဘူးလို့စဉ်းစားနေတဲ့ပုဂ္ဂိုလ်တွေဒုက္ခရောက်ကြတယ်။ဘယ်လိုရောက်ကြတာတော့ဆိုတော့တချို့တက္ကကြီးတက္ကမကြီးတွေရှိတယ်သူတို့ရဲ့သားသမီးတွေကိုစိတ်မချဘူး။သူတို့ရဲ့မြေးတွေကိုစိတ်မချဘူး။စိတ်မချတော့သူတို့ငါမရှိရင်တော့မဖြစ်ဘူးရက်တည်နိုင်မှာမဟုတ်ဘူးဆိုပြီးတော့တွေးတတ်ကြ။အဲဒီလိုတွေးနေရင်းနဲ့ပဲလူတွေကတဖြည်းဖြည်းနဲ့အိုလာကြတယ်နာလာကြတယ်နောက်ဆုံးတေချရတယ်။အဲ့တေချရတဲ့အချိန်မှာခုနကငါမရှိရင်မဖြစ်ဘူးဆိုတဲ့ဆွဲလန်းစိတ်ကြီးစိတ်မချတဲ့စိတ်ကြီးပေါ့အဲ့ဒီစိတ်နဲ့တည်သွားရတော့မကြွမလို့ဘဝတွေကိုရောက်ကြရတယ်ဥပမာအဆွဲလန်းနဲ့တည်တယ်ဆိုလို့ရှိရင်ဘယ်ဆွဲလန်းကိုပဲဖြစ်ဖြစ်တာသမီကိုဆွဲလန်းတာပဲဖြစ်ဖြစ်ပစ္စည်းဥစ္စာပေါ်ဆွဲလန်းတာပဲဖြစ်ဖြစ်အဲ့ဆွဲလန်းစိတ်နဲ့တည်ပြီးဆိုလို့ရှိရင်တည်ပြီးတဲ့နောက်ပိုင်းသူတို့ဆွဲလန်းသွားတဲ့အရာတွေနဲ့အနည်းဆုံးနေရာတွေမှာပြန်ပြီးတော့ဖြစ်တတ်ကြတယ်မကြွမလို့ဘဝပေါ့နော်ပိဋကတ်တော်ထဲမှာသူဘလူလေရဲ့အဖေတောတရားပုံနာကြီးဆိုတာသူပစ္စည်းဥစ္စာတွေပေါ်မှာလည်းမတန်မဆွဲလန်းတဲ့စိတ်ရှိတယ်သူသားကိုလည်းချစ်တဲ့စိတ်ရှိမှာပေါ့အဲ့ဒီစိတ်နဲ့ကွယ်လွန်နေစာရောက်သွားတော့သူတို့အိမ်မှာပဲခွေးပြန်ဖြစ်သွားတယ်ကဲစဉ်းစားကြည့်ဘယ်လောက်နစ်နာဖို့ကောင်းလဲမနေ့ကတထေးဆွဲလန်းတဲ့စိတ်နဲ့တည်တဲ့အတွက်ကြောင့်ဒီနေ့ခွေးဖြစ်ကြတယ်ဒါကိုလည်းသူသားကမသိပါဘူးနောက်ပဲမြတ်စွာဘုရားပြောမှသိတာနော်ပြောချင်တာကဆွဲလန်းတဲ့စိတ်နဲ့စိတ်မချတဲ့စိတ်နဲ့သွားမယ်ဆိုလို့ရှိရင်အဲ့ဒီလိုမကောင်းတဲ့ဘဝတွေကိုရောက်နိုင်တယ်။ကြာဘူးတာလေးတစ်ခုရှိသေးတယ်။ဒကမာကြီးတယောက်ကသူ့ရဲ့သမီးကိုအင်မတန်မှချစ်တယ်တဲ့။သမီးမိန်းကလေးဆိုတော့စိတ်လည်းမချဘူးပေါ့။စိတ်မချပေမဲ့လည်းဒီနေ့လူတွေကတေကြရတာလေ။များသောအားဖြင့်မိဘနဲ့သားသမီးဆိုလို့ရှိရင်မိဘတွေကအရင်တေကြတာများတယ်။ဘာကြောင့်လဲအသက်အရွယ်ကြောင့်ပေါ့နော်။အဲ့တော့ဒီမိဘကြီးကဒီဆွဲလန်းတဲ့စိတ်မချတဲ့စိတ်ငါမရှိတဲ့နောက်ပိုင်းစိတ်မချဘူးဆိုတဲ့စိတ်နဲ့တည်သွားတော့အဲ့ဒီအိမ်မှာခွေးပြန်ဖြစ်တယ်တဲ့ခွေးပြန်ဖြစ်တော့တမီးဖြစ်တဲ့ပုဂ္ဂိုလ်ကတော့သူ့မိခွေးဖြစ်မယ်ဘယ်သိမလို့ဒါပေမဲ့ခွေးဖြစ်တဲ့အဲ့ဒီတစ်ချိန်ကမိခင်ဖြစ်ခဲ့ဘူးတဲ့ခွေးမကြီးကတော့သူသမီးဆိုတဲ့အသည့်နဲ့အဲ့ဒီခွေးမကြီးကလာကတ်တာပေါ့သူသမီးနာကိုဒီနေ့မှာတော့ဒီသူသမီးကထမင်းငဲ့နေတဲ့အချိန်စိတ်ထဲလည်းသိမကြည်ဘူးထင်ပါတယ်ခွေးကနားလာတော့အဲ့ဒီထမရေဘူးနဲ့ပတ်လိုက်တယ်ခွေးမကြီးကနော်ပူပြီးတော့အော်ပြီးတော့ပြေးတယ်ပေါ့အလောက်ရင်နာဖို့ကောင်းတယ်အဲ့တော့အချုပ်အပြင်ပြန်ပြောရမယ်ဆိုရင်လောကမှာငါမရှိလို့မဖြစ်ဘူးဆိုတဲ့နေရာမရှိပါဘူးငါမရှိပေမဲ့လည်းသူ့ဟာနဲ့သူဖြစ်သွားကြတာပါပဲအဲ့တော့ငါမရှိရင်မဖြစ်ဘူးဆိုတဲ့နေရာမရှိဘူးငါမရှိလေဖြစ်တယ်လို့တွေးပြီးတော့ဒီငါမရှိရင်မဖြစ်ဘူးဆိုတဲ့အစွဲလန်းစိတ်တွေဟာဘဝကိုနှိမ့်ကြတဲ့ဘဝတွေကိုရောက်စေပါလားလို့မှန်မှန်ကန်ကန်သတိတန်ဝေကတွေရပြီးတော့အစွဲတရားများကိုနဲနိုင်တယ်များနဲအောင်ကြိုးစားနိုင်ကြပါစေ။